တော်တော် surprise ဖြစ်ပါအဲ့ညာတကယ် group chat ထဲမှာစာရင်းတော့မမိုင်လေးမင်္ဂလာဆုံးဆိုဘယ်မိုင်လေးလဲလို့ဘယ်မိုင်လေးလဲပြမဟဲ့မိုင်လေးကဘယ်နှယောက်ရှိလို့လဲဒီတမိုင်လေးပဲရှိရလေဆိုတော့အော်အဲ့ဒါတကယ်ဆောင်းဝိုင်းပေါ့နှမျောတာအမေအကုန်လုံးပြောမနှမျောနေရဒါ तू ရရဲ့ तू ကောင်းနေအရင်ချစ်ပြီးရဲ့လို့ပြောတယ်ဟိုအချင်းချင်းတော့မသိပါဘူးဆိုတော့သူတို့ဒီအစူရောလောကအရင်ဒါပွဲတွေမှာစုံလို့တည်တာပေါ့နော်တကယ်ဒီတရုပ်ဆိုလို့ရှိရင်ဒါလုံးဝမတည်ရဲမှာပါတယ်ပေါ့နော်အဲ့လိုသူစိတ်နေဘူးဆိုတာလေလွယ်ဘူးပေါ့ပြောလို့ရှိရင်သူ့အကျင့်တကယ်အပြူကြီးလုံမယ်လို့ပဲထင်တာဟောဗါလို့အပြူကြီးတစ်ချင်နေပဲထွက်တာဆိုတော့လေလုံကအပြူကြီးလုံမယ်လို့ပဲထင်တယ်ပြီးရင်ညလုံးနဲ့အမကကလေးလိုပဲမြင်နေသေးတယ်အခုချိန်ဒီလေစကားပြောတာရောအဘာရောကလေလုံကကလေးတိုင်းပဲသူကဟိုးငငယ်လေးကအတိုင်းလေးပဲဆိုတော့လေဟုတ်အာခုနကလေ group chat ထဲမှာပြောနေတယ်တချို့တွေကအမကြီးကပြောနေဟဲ့လေငါမြန်မာလူတက်ကမာလာဘိုးလူတက်ကမာလာဟာမတော့မသိဘူးမကြိုက်တယ်လို့တကယ်တရားအဝတ်စုံကြီးလုတ်ပြီးသွားပြီလို့အင်းနေတယ်လုတ်ခွားကြီးလို့ဘာမလဲအဲ့ဒီဖိတ်စာရပြီးဖိတ်စာဖိတ်မယ်ဆိုပြီးအမပုံနေတက်လာတယ်ကအော်โอเคဒါဆိုဝတ်စုံဆိုပြီးလုတ်ပြီးသွားတယ်အာမတ်မိုင်လေးနဲ့တတိယတော့ဒါကအမနဲ့တိတ်နေအပြင်မှာဟိုလိုကြီးဒီလိုခင်တာမဟုတ်ဘောเนาะဒါပေမဲ့အာအမနဲ့အကြောက်လည်းအမြဲတမ်းဒီ Facebook မှာရောကြွားလို့ရှိရင်ပွဲကြီးမှာလည်းအမြဲတမ်းလဲစုံနေရေဘောเนาะပြီးအမအရန်စကားပြောတာရောသူကအရန်ချစ်စရာကောင်းတယ်ပြီးအမနဲ့တတိနေဆိုလဲသူ့တခြင်းနေနဲ့ပတ်သက်ပြီးအမှတ်တရရေလည်းအများကြီးရှိရဆိုတော့လေအခုသူမင်္ဂလာဆောင်တော့ပဲဆိုတော့တကယ်အရန် surprise ဖြစ်သွားတယ် group chat ထဲမှာအမလာပြောတာဘောเนาะဟဲ့ဟိုမင်္ဂလာဆောင်ရှိရဲ့နော်မမိုင်လေးမင်္ဂလာဆောင်ဆိုဟမ်လို့အမမင်္ဂလာဆောင်ပါလားလို့တကယ်ကြောက်အစိုးရလောကမဟုတ်တော့သူဒီအကူနဲ့ပတ်သက်ပြီးတော့လည်းမသိဘူးပေါ့နော်ဒါပေမဲ့ဒီကိုကသူ့ကိုတကယ်ဗာကြီးစားမှမရှိဘူးလို့ပဲထင်တာပေါ့နော်ဒါပေမဲ့အားလုံးဒီမိပညာလောကတခြားလူတွေကြောက်တည်နေကြတာပေါ့ဒီရဲ့နော်အကြပြီးရဲ့တွဲတာအဲ့ကြောက်မှဟဲ့ဆိုပြီးတော့အဲ့နေရာတကယ်အရင် surprise ဖြစ်တာဟုတ်အမနဲ့ကတတိနဲ့ကိုတာကီကျူယိုမှာတစ်ခါဆုံးဘူးတဲ့အဲ့တစ်ခါလောက်ပဲဆုံးဘူးတာဟုတ်အဲ့ဒီသူတချင်းဆိုရင်အမြဲတုံးဖြစ်တယ်ပေါ့နော်ဒါဆိုတော့တိနဲ့သူတချင်းအဲ့ဒီမမအထာနေရကြတာအာတစ်နှစ်လောက်တိတိကိုလေတတိလေ live အစမှာကိုတတိကအဲ့မမအထာပဲဖွင့်တာအဲ့ဒါဆိုတော့အဲ့တချင်းဖွင့်လို့ရှိရင်ဈေးအောင်ကောင်းတယ်လို့ခံစားရလို့အာတတိဟိုးရင် live တွေဆိုကြည့်ရသူဆိုတိလိုက်မယ်အဲ့လို live အစမမအထာနေပဲစားတစ်နှစ်လောက်တစ်နှစ်လုံးလုံးအဲ့တချင်းပဲဟုတ်တယ်ဟုတ်တယ်လုံးဝ lucky အမအောင်လာပြောသေးဟဲ့တချင်းလေးကလေးပြောင်းမအောင်ဟုတ်ဘူးအမလို့ဒီကလုံးဝ lucky လို့ပြောရမယ်အဲ့တော့အရင်ဟောဖြစ်တယ်ဟုတ်မမိုင်လေးရောဒါအားလုံးတိပါတယ်သူကအရင်စကားပြောတာကအရင်ချစ်စရာကောင်းတယ်ပြောလို့ရှိရင်အရင်ရည်ရရပေါ့နော်သူကဟိုလိုရာအပြင်မှာမစုံဘူးတာအပြင်မှာစုံတော့စုံတယ်ဒါပေမဲ့ဟိုလိုအရင်ညာမခင်တာပေါ့နော်ဒါပေမဲ့သူပွဲမှာစုံလို့ရှိရင်အရင် wagon ဖြစ်တယ်ပြောလို့ရှိရင်အရင်စကားပြောကနုညံ့တယ်ပေါ့အမရေတည်ရမလားဟိုဘယ်လိုပြောမလဲဒီပေါင်းလို့တင်လို့ကောင်းမယ်မှာတော့ပါမယ်ချင်တယ်ပြီးရင်အရန်ချစ်စရာကောင်းတယ်စကားပြောရလေဟုတ်အာ surprise ဖြစ်လာဆိုတော့တတိယဒီ group chat ထဲမှာအဲ့ညာကိုရတူးကအာအမိုင်ရောက်နေရချင်းတယ်အဲ့တော့တတိယတစ်ဖွဲ့လုံးအားလုံးတူတူဖိတ်လိုက်တာပေါ့အဲ့လိုမျိုးပါဖိတ်စာအရင်ရောက်ပြီးတော့မသိရဖိတ်စာအရင်ရောက်ပြီးမှပုံတွေ့ရပေါ့အဲအဲ့လိုပြောမှာပေါ့ပုံမတက်ခင်အရင်တွေ့လိုက်တာပေါ့အဲ့တော့ဟိုဘသူလဲပေါ့ကိုကိုရိုင်းနဲ့အရန်စိတ်လုံရှားနေဟဲ့ဘသူနဲ့ဘသူလဲဘသူလဲဆိုပြီးတော့အဲ့နဲ့တခြားလူတွေမေးကြည့်လိုက်တော့မအဲ့အကိုနေကကြာပြီးရဲ့အရန်ကြာပြီးပေါ့သိရမလားလုံးဝအမသူသိတဲ့တဲ့သူကလုံးဝသူ relationship ကိုသူမှမပြောဘဲနဲ့ပေါ့နော်ဒီလောကတွေကလူလောက်ပဲတည်တာဆိုကိုကလည်းဒီအစူရောလောကတွေကမဟုတ်တော့ကိုကမတည်တာပေါ့နော်ဟုတ်ဟုတ်တယ်နော်တော်တော်ခရင်နေနော်အဲ့လိုမျိုးဘယ်လိုတတိဆိုလို့ရှိရင်အရန်မဖွားသေးကိုကနဲ့ကိုပေါ်နေရသူဆိုလေအမြဲအဲ့လိုနေရသူဆိုအဲ့လိုမျိုးတူတူသိနေရလဲကောင်းပါအဲ့တော့ကိုတကယ်ယူလိုက်တော့မှပဲချပြလိုက်တော့မှပဲဒါချပြလိုက်တာဆိုတော့ဒါပို့ပြီးတော့ကောင်းတာပေါ့နော်မဟုတ်လို့ရှိရင်ကိုပဲနာမည်ပြတယ်လေ။မတတိပဲကြည်ပါလား။တယောက်ပြီးတယောက်အာဟိုတယောက်နဲ့ဒီတယောက်နဲ့တတိနဲ့ဒီတယောက်နဲ့တတိနဲ့အဲ့လိုမျိုးဆိုတော့လေ။ကိုပဲဝါပြတယ်။အဲ့လိုမျိုးသူသိလေးနဲ့ OK ကိုဒီတယောက်နဲ့လုံးဝ official ဆိုတော့မှချပတ်လိုက်တော့မှအာပို့ပြီးတော့ကောင်းတာပေါ့ဟုတ်။ဟိုအချင်းချင်းတော့မသိပါဘူးဆိုတော့သူတို့ဒီအစူရောလောကအရန်ဒါပွဲတွေမှာစုံလို့တည်တာပေါ့နော်။တယောက်ဒီတယောက်ဆိုလို့ရှင်ဒါလုံးဝမတည်ရဲမှာပါတယ်ပေါ့နော်။အဲ့လိုသူသိနေဘူးဆိုတာလေ။လွယ်ဘူးပေါ့ပြောလို့ရှိရင်သူ့အကျင့်တကယ်အပြူကြီးလုံမယ်လို့ပဲထင်တာဟောဗါလို့အပြူကြီးတစ်ချင်နေပဲထွက်တာဆိုတော့လေလုံကအပြူကြီးလုံမယ်လို့ပဲထင်တယ်ပြီးရင်ညလုံးနဲ့အမကကလေးလိုပဲမြင်နေသေးတယ်အခုချိန်ဒီလေစကားပြောတာရောအဘာရောကလေလုံကကလေးတိုင်းပဲသူကဟိုးငငယ်လေးကအတိုင်းလေးပဲဆိုတော့လေဟုတ်ထင်တာတကယ်လိုပဲထင်တာဟုတ်ဟုတ်တယ်မတော်တော် surprise ဖြစ်ပါတယ်အဲ့ညာတကယ် group chat ထဲမှာစာရင်းတော့မမိုင်လေးမင်္ဂလာဆုံးဆိုဘယ်မိုင်လေးလဲလို့ဘယ်မိုင်လေးလဲပြမဟဲ့မိုင်လေးကဘယ်နှယောက်ရှိလို့လဲဒီတမိုင်လေးပဲရှိရလေဆိုတော့အော်အဲ့ဒါတကယ်ဆောင်းဝိုင်းပေါ့နှမျောတာဒါပေမဲ့အကုန်လုံးပြောမနှမျောနေရဒါ तू ရရဲ့ तू ကောင်းနေအရင်ချစ်ပြီးရလို့ပြောရဟုတ် Facebook မှာအဲ့လို friend ဟုတ်ဒီမကိုဟဲလေးစာရဲ့ဗီဒီယိုတွေတက်လာဆိုလို့ရှိရင်လည်းအရင်ပေါ့တယ်ပေါ့နော်အဲ့တော့သူနဲ့ညီရတဲ့ယောက်ျားတော့အဲ့လိုလေအချိန်လုံးစခံမယ်ပြောလို့ရှိရင်လေလူပြောမလဲရန်သိမ့်မဖြစ်တော့ဘူးထင်တယ်တည်လာပါတော့ဆိုလေ तू ကရန်ဖြစ်လေဒီ flow နဲ့ဒီအတန်နဲ့ဒီပုံစံတိုင်းလေးပဲဆိုလေရန်သိမ့်မဖြစ်တော့ဘူးလို့တရားတော့ထင်တယ်
ယုတ်တီနဲ့အဲ့လိုမျိုးကြီးစားချလိုက်လို့ရှိရင်เนาะတစ်ဖက်လူကอืมねဘာပြောလဲလို့ပြောမှမသိဘူးတော့ဟိုဘက်ကအရင် response ကောင်းကောင်းပြန်ပေးနိုင်တယ်သူဖြစ်မှာပဲရမယ်ချင်တယ်ဟုတ်ဖဆင်းနေမယ်ဆင်းနေမယ်အဲ့နေရအာခုနကလေ group chat ထဲမှာပြောနေတယ်သူတို့ကအမကြီးကပြောနေဟဲ့တဲ့ငါမြန်မာလူတက်ကမာလာဘိုးလူတက်ကမာလာဟာမတော့မသိဘူးမတော့ကြိုက်တယ်လို့တကယ်တရားအိုဝတ်စုံကြီးလုတ်ပြီးသွားပြီလို့အဲ့နေတယ်လုတ်ခွားကြီးလို့ဘာမလဲအဲ့နေဖိတ်စာရပြီးဖိတ်စာဖိတ်မယ်ဆိုပြီးအမပုံနေတက်လာတယ်ကဩโอเคဒါဆိုဝတ်စုံဆိုပြီးလုတ်ပြီးသွားတယ်ဒီကမင်္ဂလာဆောင်တိတ်မသွားဘူးဟောအဲ့တော့ဒီအသက်ကလည်းခုမှငယ်လေးရှိတယ်ဆိုတော့အာဒီထရီမင်္ဂလာဆောင်ဆိုလို့ဒီကိုကနေကိုတယောက်တည်းသွားတယ်မင်္ဂလာဆောင်ဆိုလို့တပွဲနှစ်ပွဲပဲရှိမယ်တပွဲလောက်ပဲရှိအောင်မယ်တဲ့အရှိကွဲမှလေတိတ်စိတ်နဲ့တော့အမမင်္ဂလာဆောင်ပဲသွားကူမယ်။ဇန်နေပွဲကြီးကတော့မသွားဘူးဒီမင်္ဂလာဆောင်နေဟုတ်။ဟုတ်တယ်စိတ်ဝင်စားတယ်။ဘာလို့ဆိုအာဒီတတိယဒီတိုင်းသားကြီးဆိုလို့ရှိရင်အရန်ချစ်တယ်။ရခိုင်မျိုးဆိုလို့ဒီအရန်ချစ်တယ်။ဘာလို့ဆိုတတိအိမ်မှာဆိုလို့ရှိရင်ရခိုင်နေအများကြီးရှိရပါတော့နော်။အာပြီးထရုတ်နားမှာဆိုရခိုင်နေများရယ်ပြီးရတဲ့အဲ့လိုရှမ်းလူမျိုးကြီးပါဆိုအရန်ချစ်တယ်ပေါ့နော်။ရှမ်းသချင်းနေလည်းကြိုက်တယ်။အဲ့လိုမျိုးဆိုတော့ဒီတိုင်းသားတွေမိလာဆောင်သွားလို့ရှိရင်သူတို့ဘလိုမျိုးသူတို့လုပ်မလဲဆိုတော့အရင်စိတ်ဝင်စားပြီးဒါမမိုင်လေးဖြစ်တယ်ဆိုရတဲ့ကြောင့်မလို့သူဘာတွေထပ်ပြီးရောသူများနဲ့မတူအောင်လုပ်မလဲပေါ့သိရဲ့မလားအာမိလာဆောင်ဘိုင်းရောကြွလို့ရှိရင်သူဒီဖက်ရှင်ဘိုင်းရောဒီဖြော်ပြမှုဘိုင်းနေရောပေါ့နော်အဲ့အဲ့အတွက်လည်းအရင်တော့ရင်ခုန်နေပေါ့နော်အဲ့ဒီပွဲပြီးအဲ့ဒီကလူရန်စုံမမဲ့နေလို့ထင်တယ်ဟုတ်အော်မန်နေဂျာမိလာကအာအာအေးပေါ့ဟိုကသူကလို့အမတော့တစ်နှစ်လောက်ကြိုပြီးပလန်ထားတော့အခုဒီမမိုင်လေးကတော့ surprise ပေါ့ဟုတ်အာမိုက်ပါမိုက်ပါဆိုလုံးဝဒါမျိုးအများကြီးရှောက်ပြီးရိုက်ထားဆိုတော့ဒီလိုမျိုးရိုက်ဖို့ဆိုတာဒါမိုက်တယ်ပေါ့နော်ပြောလို့ရှိရင်ပုံလေးကြီးလည်းလှရဲဆိုတော့အခုနေတိုင်းလည်းအတွေ့တရားတွေ့နေရဆိုတော့ကိုကိုရိုင်းလည်းကြည့်ပြီးဩမိုက်လိုက်တာပေါ့နော်ဒါပေမဲ့မင်္ဂလာတစ်ခါဆောင်ကလည်းမလွယ်ဘူးနော်အဲ့လိုမျိုး pre wedding ရိုက်ကြရဲဇေယျဒီ shoot တွေတခုခုလုံးတော့မလွယ်ရဆိုအဲ့ဒီဇေယျတွေအများကြီးကုန်နေအာမင်္ဂလာဆောင်ကတကယ်တော့မလွယ်ဘူးတဲမဲ့ယူလိုက်တာကောင်းပါပြန်မဲ့လို့ဟုတ်အမဒီထက်မကချင်းนี่แหละอ้ายใส่ไปแล้วหลบป่าวแล้วอปูยชินนี่แหละยังถั่วป่าวแล้วก็ทีนี้อ่ะอ้ายไอ้ดิอปูยชินนี่ก็ยังไจ่เลยป่ะเนาะชื่อจ้าดาหัวเนเนคลีสั่นเลยป่ะだแม้ทีนี้รู้จ้าไอ้หนูชินนี่ยังไจ่เลยพี่อ้าดิอปูยชินนี่ไจ่เลยสอนอกป้ายแล้วที่มะม่าชินนี่แหละใส่ไปแล้วถั่วป่าวแล้วดิอ้ารู้ดิเบลอซนีหม่องนานแล้วป่ะเนาะดิแท้มากนิดป้องมะสัวตุตุเนียไปแล้วหนูเนี่ยลงซีบ้าตัดจ้าบาสิรู้สึกต้องไปไปครับ